เนมูซาตัวอย่างดีแล้วยูนี่ยังต้องพิจารณาแล้วFTCertificateยัดท้ายบิวตี้แคลเลอรี่นี่แบบเช่นบิวตี้แคลเลอรี่นี่จะเอาเอเยอร์ตายยาจะมาสูบิลาปานี่อ่ะบ่เอว่าเราบิวตี้แคลเลอรี่นี่แบบเช่น ปัญญาเยตัวเจ้ามาละทุกสิ่งไม่ใช่เหรอพาริสมาเลยและสิ่งที่ปนนี่เลยปัญญาเยชีวิตด้วยทีนี้ดับเบิลยูบีซีเซม่าทุกสิ่งในปัญญาเยจะเอาไปทำในตู้ฉันเอามองดูว่าปาวนี่จะพัฒนาไปตรงไหนบ้างเนี่ยโอเคใช่ไหมอยากสนิทกับพี่เขาไหมใช่ อะไรไม่เป็นไรว่ะเมียโอเคเป็นไรว่ะก็มองดูยังเป็นไรว่ะมาดีใจยังโอเคแต่เราดูดีๆสุดในจามาก็จูเชนเนปิญญาอีกบ่เนาะโอเคจูเชนเนปิญญาอีกดูสุดเลยค่ะมาจูเชนเนปิญญาอีสนิทใจดูแต่มาดูแต่มาแล้วจูเชนไม่ใช่เหรอมาดูแต่ดูแล้วโอเคจะทำอะไรเอออะไรดีกูแต่ไม่มีด้วยตัวเองจงลีดีเนี่ย โอ้ไม่เอาไปบีดอปเนาะหลายสุนีบูตรกูเพิกเข้ามาเลยใช่ไอ้ดอกที่อาโก้พี่เกเรตเปิดเทก้าเฟซบุ๊กมาเลยเต้นฮาร์เลยน้าซีเซมาเลยจูบีดอจีนยาทาร์เลยขาจารอจูบีดอหลายสุนีทาร์เลยตุเรชิบาเลยใช่ไอ้ดีเทก้านี่บีดอกูมองดูมาชีเดสุนีทาร์เลยฮาร์เลยกูยิงตรงซาบีดอโอเควะกันมั้ยโอเค เจ้าเดินเสียกองยินเนี่ยจูเชียนปัญญาสนิทสุดาที่พี่เปียกตัวมาบ้าเลยคลีรีปอมมาตัดสินใจเนี่ยที่เจ้าเสียริมาชินีเลยอภิญญาอิสุราวีตัวมาบ้าอภิญญาจูเชียนเสียริกาโรตีเดตัยเมย์เลยมิมิเต็งกองบุมิมิวันใจด้วยใจป่วยวุ่นพิจารณาเนี่ยเปลี่ยนไปจูเชียนบัวก็เส้นตันนิโอมาเลยพิบาร์เลยช่วยเจ้าเสีย เจ้าเสียมาดิเจ้าเปลี่ยนป้ามาจูเชียนเตนิรากุโดลงวะลงวะแล้วมาขันไอ้วาสุบิโอตัวคุณสาวกูมีเนี่ยยี่ลาวาเลยครับเนี่ยอ๋อโอเคใช่ไอ้ดอกแต่ละชิมมาลาบิโอส่วนนี้ทาร์กาโรมามาเลยใช่จูเชงาโรลูกอเมริกาเทมาร์เลยนั่นเมจี private school มาดังมาเว้เจ้าเจมปิลูชิเองไก่เสียรีหุ่นบีนี่อะไรบ้าเว้ที่ไก่ที่หุ่นบีนี่เนี่ยสุรากาเลยจูเชงตบหัวบ้าเว้ก็ตาดมีปัญญาอีกด้วยลูกอเมริกาทาร์กาโรบ้า จูเชียนเต้นเนี่ยเสียกันเลยตุยกูบังเจียมาตุยอัดจับปัญญาเนี่ยตุยเอาลงลงตาบ้ามิมิลูลาลูเชียนเต็มปอเลยมาลูลาลูเชียนเลยมาเต้นเนี่ยปอเลยจูเชียนเต็มไปเลยตุกูอัดเจียมาพูเต็มมาเลยสุดาการอ่ะจูเชียนเต้นเนี่ยตุยกูอัดเจียมาพูบ่บ่เนาะอะไรเนี่ยปัตตาบีดอมามากันลาบีดอส่วนนี้ทาราบ้าเช่โอ้ยโนจิมาโนกูโซไซเคิลเพรนส์เลย ก็เอาไปเนาะโอเคใช่มิงลาวาเลยโอเคมิงลาวาครับเนี่ยทีวีไว้โน้ตามยังเขมียาเลยโอเคมิงลาวาเชียจูเชียนสุดามีสิผู้ก้าวไม่รู้เทมาร์เลยอาจารย์ว่าเราเลยคลีริกูจูปูโลยาร์มีบารีอารมณ์เปียดเลยคลีริกตัวเลยพี่อาหวงยังจีบารีมันเนี่ยคนไหนก็จังตัวอาบีจูเชียนนี่ก็จังเดียบารีนี่งานไหนที่บารีเอ็มพีเอลเด็กเชนดีชาวนายวุ่นเจี๋ยพี่ตัวอาบีแต่ชาวปีนี้เด็กเต็งเจงกูไม่อาบา อุบมาอังกฤษสักครั้งเดียวเนี่ยญี่ปุ่นกูรียาอนุปัญญาอาเกซาบานเซียนซาเลปัญญาเย่จำมาเย่ปัญญาเย่เนี่ยอาเกซาเล่าเชนี่เลยมีชีวะว่าแต่เจ้ามันรู้จูเชงกูล้วงว่าล้วงว่ามันรู้แล้วว่าตาชิเล่ไม่เย่ตาชิเล่ก็ยีแล้ววะเนาะโอเคใช่ตาชิเกนอัตเตนเจ้ามีอามาเจ้าพูดบิดเบี้ยจ้าจูเชงคอร์รอร์รับไปเคลียร์เย่ยีเชงสมบูรณ์เดจีนอมคอนดีเวอเยี่ยเชนเลยมันดีอาดีบาเป จูเชียงคนจะว่าเลยจูเชียงก้าก็เลยคลีเดียวด้วยภาษาเสียตลอดเจ็ดลีดาวนี่บ้าจังตะขันมาเอาลีเจวันจันทร์สุดวันเวลาเราไม่เชื่อว่าเลยถ้าจะเอาเลยมีแต่เสียรีเนบ้าตัวบีอัตบีเสียเสียมารีปอมยาลาลาลูทีมีบ้าเลยปลุกเว็บบีคลีเดียนักการด้วยลับบ้าบีปีนี้บุหุดูด้าเจ้าว่าสิบุจูเชียงสินิโกมีเปียเพื่อชาติมาเรลูแต่สัญญา ตัวมีอาทิตย์สี่อย่างยิ่งพูดไปอาทิตย์จิตุเตมาเลย
ဒီမှာလာပြီးတော့ဆွေးနွေးထားတဲ့တယောက်ကတော့ထွန်းလင်းဦးပါရှင်သူကတော့မင်္ဂလာပါအခုနဲ့အမကြီးတဲ့ဟုတ်ကဲ့မင်္ဂလာပါရှင်ဘလို့ပြောရမှန်းတော့မသိတော့ပါဘူးဗျာအခုခေတ်ကလေးတွေကိုတနာမိပါတယ်သူတို့မှာចောင်းကဆင်းလို့ရှင်ကျူရှင်ကျူရှင်ဆင်းတော့ចောင်းကပေးတဲ့အင်စားကတမျိုးကျူရှင်ကပေးတဲ့အင်စားကတမျိုးနဲ့လုံးပန်းနေကြရတော့အင်စားတွေလည်းမပြီးပြန်လို့ရှင်လဲចောင်းရောက်တော့တမျိုးအဲကျူရှ
ma na jain so jain su ra ma shi ta lau ba be khe ko ga pinya yee ko ngwe ne we ni ya de khe be le de ta la ta la ju shin ga ga 9000 7000 mi ba ri ga si bwa yee a se ma pye sa wi ni yee ri a twat taw ma ma ne yong kan ni ya de bwa ha ko khle myan na ma nge ya aung lo sha chan pi do tha ni cha ya ba de de ကိုရီခင်နေတော့ကွာလိုက်တာဗျာဆိုပြီးတော့ဒါထွန်လင်းဦးကသူ့ရဲ့ရုံးကန်နေရတဲ့ဆိုတဲ့အကြောင်းလို့လာပြီးတော့ရင်ဖွင့်ထားပါတယ်ရှင်ဒီမှာတော့ရွှေဘူသားကြီးဆိုပြီးတော့ရေးလာပါတယ်ဟုတ်ကဲ့ရှင်ရွှေဘူကပေါ့နော်ဟုတ်ကဲ့ရှင်ဆိုတော့ရွှေဘူသားကြီးကဘယ်လိုရေးလာလဲဆိုတော့မတ်တီတာနဲ့ကွန်မောင်တို့မင်္ဂလာပါခင်ဗျာတဲ့ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်ရွှေဘူ
ကျွန်တော်တို့လာစာနဲ့မိသားစုစာဝန်နေရင်မှာလုံလောက်မှုမရှိတော့ကြောင့်ယခုကဖြတ်တောက်နေခြင်းကိုတင်ပြခြင်းဖြစ်ပါသည်လာတိုင်းမဖြတ်တဲ့လာမရှိပါဘူးကျွန်တော်လာစာလေးကိုကျွန်တော်စာလေးကိုပေးမပြပါနဲ့ဗျာဖတ်ပေးပါဒီစီဇန်ကိုကြည်လာတာလဲကြာပါပြီအင်္ဂါနေ့ဆိုမနေ့ကင်းကြောင်းနောက်ကြပါတယ်ဒီကိုစာလေးမပါတော့စိတ်ညစ်သွားပါတယ်ခင်ဗျာ ကျေးဇူးပါပဲဒီဗီဗီအဖွဲ့သားများပြားဆိုပြီးတော့ပြည်သားရေးဝန်ထမ်းရှုပ်ဗုဒ္ဓကြီးရေးလာတာပါဟုတ်ကဲ့ရှင်ကျွန်တော်တို့ဒီအစီအစဉ်ကိုကြည့်လို့ပဲအင်္ဂါနေ့ဆိုရင်တော့ကြောင်းနောက်ကြတယ်ဟုတ်ကဲ့ရှင်အဲ့တော့စာပါမပါပေါ့လေတို့လည်းစောင့်ကြည့်ရအောင်အခုဖတ်ပေးလိုက်ပါပြီနော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါကြောင်းနောက်ကြခံပြီးတော့တောင်မှပဲ Talk to DVB ဆိုတဲ့ဖေ့စ်ဘွတ်နဲ့တုံးမဲ့ထမ်းပါတယ်ရှင်ဖေ့စ်ဘွတ်မှာတော့တော့တူဒီဗီဘီဆိုတဲ့ဖေ့စ်ဘွတ်ရှိပါတယ်ရှင်အဲ့ဒီမှာပြန်ပြီးတော့ကြည့်လို့ရပါတယ်ရှင်အဲ့တော့ចောင်းနောက်ကြမခံမဲနဲ့တော့တူဒီဗီဘီကိုဖေ့စ်ဘွတ်မှာလည်းကြည့်နိုင်ပါတယ်လို့เนาะဟုတ်ကဲ့အဲ့တော့တိရာဒီမှာဖတ်ကြားပေးမယ်နောက်စာတစောင်ရှိပါသေးတယ်ရှင်သူကတော့လွန်လွန်မိုးဆိုတဲ့အကော
ဒီတော့တင်းတဲ့ဆရာမကအမြန်တင်းနဲ့ကျူရှင်တက်ထားတဲ့ចောင်းသားကရကျူရှင်မတက်ထားတဲ့ចောင်းသားကမရဒီတော့ကျူရှင်ထားဒါနဲ့ပဲတန်တရားလဲတင်းယူကအဓိကပြင်ရမှာပါတဲ့အရေးအချင်းရှိတဲ့ဆရာတွေလိုအပ်ပါတယ်တဲ့ကျမအမြင်ရေးခွင့်ရတဲ့အတွက်ကြောင့်လို့ကျေးဇူးတင်ပါတယ်ဆိုပြီးတော့ လွန်လွင်မိုးဝနေပြီးတော့ဒါလာပြီးတော့ဆွေးနွေးထားပါတယ်ရှင်ဟန်နိုင်ဦးဆိုတဲ့အကောင့်အနေပြီးတော့ဒီမှာဆွေးနွေးထားတာလေးဖတ်ပြပါမယ်ဟုတ်ကဲ့ရှင်ဆိုတော့မင်္ဂလာပါကုမောင်တူလေးမသိတာခင်ဗျားတဲ့ဟုတ်ကဲ့မင်္ဂလာပါရှင်ကျွန်တော်ကရန်ကုန်ကပါရန်ကုန်ကျောင်းတွေကမိဘများအပြိုင်ဆိုင်ကြားမှာကလေးကကျူရှင်နေများပြီးစားရီပြီးပြီးဆော့ကစားချိန်မရှိဖြစ်နေပါတယ်တကယ်တော့တဲ့ကျောင်းက
Yushin yujin me yujin kwa cha cha ka Yushin yuma da mi da cha ba Kliri ga damai siya siya ma ne ma bide ba Mibari ga nao ta siya siya ma ne ta bi tin li ro Kliri ga saari ne pi ni ba di Chao ma da amane ga ta on tin ni Yushin su ra Ma lua pa bu lu chan piu tin piya pa re Ho ke se ai ro te ra ru ri coffee break li kana lau chi cha ya ho lu no Seven style mai lo sain nyin ni la. Kamal le ri ma kai lo sain nyin ni la. Beauty care brand Man Hair Style je shi de le. Paw le ma tha u style le mai me. Kamal le le kai me. Ba lo de le. Jino ajai ga raw Beauty care ba be.
Talk to TVB season ก็นี่ไปดูเปลี่ยนเลยไปดูจุดสบายเลยใช่ไหมโอเคใช่ทีนี้แต่ละเนี่ยก็มองดูดูส่วนนี้เป็นนี่เด็กเจ้าหญิงก็รู้จุดเช่นเนี่ยเป็นยังไงบ้างเนาะโอเคใช่ไอ้ดอกเดี๋ยวมาจอมินสุริยะกังวานไปดูแล้วไปดูส่วนนี้ทำอะไรใช่จุดเช่นสิ่งที่เป็นยังไงสิ่งที่จะสีอะไรจุดเช่นนี่เจ้าสยามมาเลยเจ้าเป็นยังไงเป็นเจ้าหมู่ย้อนเนี่ยอะไรหรือเทมาเลยน่าตื่นรู้กูรันเจ้าด้วยมาเป็นยังไงมาเต็มใจเนี่ยเจ้าเป็นแบบจุดเช่นเปลี
ပြီးတော့ဆောင်ရွက်တဲ့နယ်လို့ထင်ပါတယ်မိဘတွေဝင်ထက်ဝင်ပိုကနေပြီးတော့ကင်းလွတ်စေချင်ပါတယ်ဆိုပြီးတော့ကြော်မင်းကလာပြီးတော့ဆွေးနွေးထားပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဆိုတော့ကျွန်တော်စီမှာတော့ကိုတင်နိုင်လင်းဆိုတဲ့အကောင့်ပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါလက်ရှိချင်းတွေကတော့စာတင်เจ้าကတင်ကြတာတွေကျူရှင်ကိုအားကိုနေကြတာတွေတွေ့ရပါတယ်ကျွန်တော်မြင်
ဒီကတော့ကျွန်တော်ကအကြောင်းဆရာတူပါရှင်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 ကျွန်တော်က
ဆရာပါကျူရှင်ဆိုတာမရှိတဲ့နောက်ပါဘူးចောင်းသားတွေရဲ့လိုအပ်ချက်ကိုចောင်းမှာပဲဆရာဆရာမတွေကတမတမတ်ကြကြတင်ကြပေးနိုင်ကြပါတယ်တကယ်တော့မိဘတွေကသားသမီးတွေအတွက်လောဘကြီးတာနဲ့ပဲတချို့ဆရာဆရာမတွေចောင်းရဲ့ဒီလိုမျိုးကျူရှင်ကကြီးထွားလာခဲ့တာပါတဲ့ចောင်းသားရဲ့လိုအပ်ချက်ကိုចောင်းကတေချာတင်မယ်မသိတာရှိရင်ဆရာကိုပြန်မေးမယ်အင်စာပေးလို့ရှိရင်ကျူရှင်မတက်ဖဲနဲ့ကိုယ်တိုင်လု
ဒီကြောင်းဆရာတူကနေပြီးတော့ညီဝေ့အကောင့်ကနေပြီးတော့ဒါပြီးတော့ဆွေးနွေးထားပါတယ်ရှင် Rainbow Line ဆိုတဲ့အကောင့်ကြီးလာတာကျွန်တော်ဆက်ပါပြအောင်မယ်ခင်ဗျာဆိုတော့ Rainbow Line ရဲ့အကောင့်ကတော့ချူရှင်ရှိမှပညာရေးတိုးတက်မှာမဟုတ်ပါဘူးကျောင်းသူကျောင်းသားတွေအောက်ခြေကနေအထက်တန်းထိစိတ်ပါဝင်စားစွာပညာသင်ယူမှစတတ်မှာပါဒါကျောင်းသားတွေအပိုင်းကိုပြောတာပေါ့နော်ဆိုတော့ပြောတယ်မိဘတွေကလည်းလောဘကြီးရတယ်လဲပါတာပေါ့နော်ချူရှင်မရှိတော့တဲ့တစ်ခုကောင်းတာပေါ့ သာသမီပညာရေးအလေးထားနေရတဲ့စင်ရသာပြည်သူမိဘတွေကုံကြစီအသက်ရှူချောင်းတာပေါ့ခင်ဗျာဆိုပြီးတော့ Rainbow Line အကောင့်ကြီးလာတာပေါ့ဟုတ်ကဲ့ရှင်အခုလိုမျိုး live ထုတ်လွှင့်နေတဲ့အချိန်မှာလာပြီးတော့ဆွေးနွေးထားတဲ့သူတွေတဲ့ကနေပြီးတော့စမ်းမြင့်ဆိုတဲ့အကောင့်ကနေဆွေးနွေးထားတာလေးဖတ်ကြားပေးကြပါမယ်ရှင်သူကတော့ကျူရှင်တက်ဖို့အတွက်မလွယ်ပါဘူးတဲ့မိဘတွေမှာစားဝတ်နေရတောင်မှမနေပဲရုန်းကန်နေရပါတယ်တဲ့ကလေးတယောက်စာသင်ဖို့ဆိုတာမလွယ်ပါဘူးတဲ့အဲကိုကြီးကတော့တရားတော့ငငယ်တုန်းကဟာဒီလေ့လာခဲ့တဲ့စကားပုံတွေတဲ့ကပေါ့နော်အဲ့ဒီမှာတစ်
nya ya de no okay now dama cho cho ji tu ga ro pinya ye mu ri ga chang nwe light set de so lo shin yin tin ni mat su dwe set me asa sa tin gan ne win pi do khle ri ko sit pi do me tin ma de de da ma khle ri de ge tat ma tat so ra ti ma ba de de ge do chu shin ni ma shi tin naw ba u jama ga sia ma haung de u ba de so pi do la pi do so ni tha ba de shin now eyawadi john tu ga do pinya ye ko tat mo wan chang pinya ye myo ko u sa pi tin ma de de တန်း အောင် ကတော့ဘယ်နိုင်ငံတွေမှာကျူရှင်ရှိလဲသိကြမှာတယ်ခမရတဲ့ခလေး9ရောက်ကိုကျူရှင်ကတက်တက်ကိုတလကိုတသိန်းလောက်ရှိနေပါတယ်တဲ့ဟုတ်ကဲ့ရှင်ဒါကတော့ဒါ Facebook မှာ live လာပြီးတော့ဆွေးနွေးထားတာလေးတွေတဲကနေပြီးတော့တချို့ကိုဖတ်ကြားပေးတာပါရှင့်လူလူဆိုတော့အကောင့်ရေးလာတာကျွန်တော်ဖတ်ပြပါမယ်ဆိုတော့လူလူပါရေးလာလဲဆိုတော့ကျူရှင်ဆိုတာတဲ့ចောင်းဆရာဆရာမတွေကစလို့ပေါ်ပေါက်လာတာပါတဲ့ဒါဆိုရင်ねမိကုန်းပေါက်ကြခြင်း ဖြစ်မယ်တင်ကန်းစာပြေဝမတင်နိုင်ဘူးចောင်းသားလူပြီးတော့ခွဲခြားဆက်ဆံရေးဖြစ်မယ်မိဘတွေအပေါ်ကလေးစာမရလို့ဆိုပြီးနှတ်ချမယ်ဒါတကယ်ပဲစာအကုန်တင်တဲ့အခါလိုက်မလုပ်တော့ဘူးမိကုန်းရနေပြီလို့ဆိုမယ်အရှင်ဝါကြီးတဲ့ဆရာရဲ့ကျူရှင်ကလူပြည့်တယ်ကျူရှင်မတက်နိုင်တဲ့ကလေးကနေចောင်းသားဆိုရင်90%ရကန်လုံးရှိတယ်အဲ့ဒီចောင်းကတော့တည်တာပဲတချို့ဆရာတွေဆိုဘယ်မိဘမှဂိမဆိုင်တော့
tu yira atan jono phat pya la. Okay she. Okay. Da ta khe ho ho pao kwe ni de atan ni. Okay she. Okay she. Okay. De ma tuta ang ga le la pi lo swin ni tha ba de she. Pinya yi ma to tat lo chu shin shi ni ya da ba de. Chang ji rue ma zai ne bi me lo. Pinya yak ko sait ba win sa phit la ang bo atwe tin cha mu a ne ni ba de de. Sia ri ko thauk pan pi bu tin cha mu yat tat pong san pyang bu lo ba lai me. Chu shin ma so da ja ro.ဒီ yatta ne sai win sa aw tin bi me lu pinya tin sai ka sae thain kanan ji myet na go mi ba ri khan sa ni ja ya ba de so pi lo tuta aw nga la pi lo swin ni tha ba de she pan pwet le so de akaw bo no hoke she yu shin ma shi tin chin a chang a yin mya so pi ye la ba de khan hoke ti chang tin kan sa go behoke ma che let ni ne 1 2 3 4 ma ka u hoke she chang tin kan sa go be a pye maပြန်တင်နေတာကြောင့်နဲ့ခလီးများနှစ်ဆပုံမတက်ပဲနှစ်ခါပင်ပန်းဖြစ်ရပါတယ်နံပါတ်1ဆရာဆရာမများအပြင်ကျူရှင်တင်ခြင်းကအเจ้าမှာဂရုစိုက်မတင်ခြင်းဆိုတဲ့အဓိပ္ပာယ်ရောက်လို့ဂုံတိတ်ခါထိခိုက်စေပါတယ်3ဆရာဆရာမမဟုတ်သူများကိုကျူရှင်တင်ခွင့်ပေးထားခြင်းကခလီးများတဲ့လွဲချော်မှုတွေရှိလို့အเจ้าမှာတင်ရတဲ့အခါတော်တော်ဒုက္ခရောက်ပြီးပြန်တက်ရတာအချိန်ပိုများပါတယ်4မိဘများအတွက်တာဝန်ပိုပြီးငွေကုန်လည်းများစေပါတယ်ငါအဓိကကတော့ကလေးများအတွက်အလွန်ပင်ပန်းပြီးကလေးတို့လုတ်ပိုင်ခွင့်ကလေးတွေဆော့ကစားခွင့်အနားယူခွင့်လေးတွေဆုံးရှုံးရပါတယ်အကြံပြုကျင်နာကတော့အကြံပြုချက်လေးလည်းပါတာပေါ့ခင်ဗျာဝန်ကြီးဌာနအနေနဲ့မိသူကိုမြကျူရှင်တင်ကြားခွင့်မပေးဘဲထိရောက်စွာအရေးယူစီလိုပါတယ်ပြီးတော့ကျောင်းနေမှာလိုအပ်တဲ့ဝန်ထမ်းအသုံးဆောင်ဆရာကျောင်းသားအချို့ဆရာကျောင်းသားအချို့ပေါ့နော်လိုအပ်တဲ့မုံမှန်တင်တန်းတွေပေးပြီးကလေးတွေကိုတကယ်တက်မြောက်စေတဲ့အထောက်ပံ့တွေပေးတဲ့မာတယ်ဆိုပြီးတော့ရေးလာပါတယ်ခင်ဗျဓမ္မဇာနီဝင်းကတော့ကျွန်တော်တို့သဘောမကျပါဘူးတဲ့အခုခေတ်ကကျူရှင်ကသူငယ်တန်းကနေစပြီးတော့တက်နေရပါတယ်တဲ့ကာတူးကတော့ပြိပမှာကျူရှင်မရှိတဲ့လောက်ပါဗျာတဲ့ကျွန်တော်ထိုင်းမှာနေတာပါတဲ့ဒါကတော့ live လာပြီးတော့ဆွေးနွေးထားတာဒီတဲကတချို့နေပါရှင်ဓမ္မဘီနိုကူမာကတော့ကျူရှင်လုံးဝမရှိတဲ့မှာဘူးတဲ့ကျူရှင်စနစ်ကြောင့်မရှိစင်းရဲသားတွေကျူရှင်မတက်နိုင်တဲ့အတွက်ကြောင့်မလို့အတားမိုင်ဆရာမနဲ့တကွာကျူရှင်တက်နိုင်တဲ့ကလေးတွေရဲ့စော်ကားမှုတွေခံရတယ်လို့တဲ့ကလေးတွေအတွက်လည်းစိတ်အားငယ်မှုတွေခံစားရပါတယ်တဲ့ကျူရှင်တင်တာကចောင်းဆရာဆရာမတွေရဲ့စီးပွားရေးတစ်ခုဖြစ်သွားပြီးတော့ចောင်းသူចောင်းသားတွေကိုဆရာဆရာမတွေကလက်စားပြီးတော့ចောင်းသူចောင်းသားတွေကိုလည်းစိတ်နှောက်ရှက်ပေးပြီးတော့ခွဲခြားဆက်ဆံတယ်လို့ဖြစ်သွားပါတယ်တဲ့ဒါကြောင့်မလို့ကျူရှင်လုံးဝမရှိတဲ့မှာဆိုပြီးတော့လာပြီးတော့ဆွေးနွေးထားပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာဒီမှာတော့ကို KOTHAE ဆိုကိုတဲလာကိုတီလာပေါ့နော်ဟုတ်ကဲ့ရှင်အဲ့အကောင့်အနေရေးလာပါတယ်ဟုတ်ကဲ့အဲ့ကိုမောင်တူးနဲ့မတ်တီတာចាំမှာပါသေးဗျာတဲ့ဟုတ်ကဲ့ပါចាំမှာပါသေးကိုတဲခင်ဗျာအခုဗျာအထက်တန်းပြဆရာမကျူရှင်တင်တာအိမ်ရှိတဝိုင်းအိမ်နောက်တဝိုင်းနဲ့ဆူညံနေတာပါပဲခင်ဗျာစနေတနေ့ဦးနေနေ့မှာမကြမ်းပိတ်ရမရှိတင်ကြားနေပါတယ်ခင်ဗျာအိမ်ရှိကတင်အနောက်ကတင်နဲ့နွေရာသီရောက်ရင်နေကပူအိမ်ဘေးကဆူနဲ့အမေကចាំမှာကြီးမကောင်းအသက်90ကျောင်းနေပါဗျာထီရောက်ဆိုတာတိုင်ကျင်ပေမဲ့ကျောင်းအုပ်မရှိလက်ထောက်ပညာရေးမှုကလည်းတင်နေတဲ့ဝိုင်းမှာတင်ဒီလိုတင်ကြားနေတော့ဘယ်ကိုတိုင်ရမလဲကူညီကြပါခင်ဗျာဆိုပြီးတော့ရေးလာပါခင်ဗျာဟုတ်ကဲ့ရှင်ဒီနေ့တရားတို့ညဆွေးနွေးနေတဲ့အကြောင်းအရာကတော့ကျူရှင်နဲ့ပညာရေးဆိုတဲ့အကြောင်းအရာပါရှင်ကျန်တဲ့ဆွေးနွေးထားတာတွေကိုဆက်ပြီးတော့မဖတ်ပေးခင်မှာ break လေးယူပြစေအောင်ရှင် beauty care တနခါရောနဲ့ဆိုတနေ့လောလောဆန်းတက်ကြစီရယ်လေသူက24နိုင်လုံးချွေးနဲ့အောင်ထိန်းပေးတယ်ပြီးတော့ဂျိုင်းလေးလုံးဝမမဲဘူးအင်းညိုလည်းအယောင်မဆုံးဘူးဈေးလည်းလုံးဝမကြည့်ဘူးနော်ကျမကတော့ beauty care main key တက်ပါပဲရှင်ဟုတ်ပါပါ beauty care ပါပဲဟုတ်ကဲ့ talk to dvb season ကနေပြီးတော့ပြန်ပြီးတော့ကြိုဆိုပါရစေ။ဒီနေ့မှတရားတို့တွေဆွေးနွေးနေတဲ့အကြောင်းအရာကကျူရှင်နဲ့ပညာရေးပါရှင်။အောင်ဖြိုးဆိုတဲ့အကောင့်ကနေပြီးတော့လာပြီးတော့ဆွေးနွေးထားတာလေးရှိပါရစေ။အဓိကအကြောင်းရင်းကတော့တဲ့ကျောင်းကဆရာဆရာမတွေကိုယ်တိုင်ပညာရေးမပြည့်ဝလို့ပါပဲ။နောက်ပြီးတော့မိမိမှာရှိတဲ့အထူးပြုဘွဲ့လက်မှတ်အတိုင်းဘာသာရပ်ကိုသင်ကြားစီတာအကောင်းဆုံးပါပဲ။တမိုင်းနဲ့ကြောင်းပြီးတဲ့သူကိုဒီယူပဗေဒအတို့ဓာတုဗေဒအတို့ဒါမှမဟုတ်ရင်သင်္ချာအတို့တခြားဘာသာရပ်တွေကိုသင်ခိုင်းမယ်ဆိုလို့ရှိရင်အလုံးမဖြစ်နိုင်ပါဘူးကျူရှင်ယူရတဲ့အကြောင်းရင်းကတော့ကျောင်းကဘာသာပြဆရာဆရာမတွေရဲ့အားနည်းချက်ကြောင့်ပါကျွန်တော်ထပ်တန်းကျောင်းသားဘဝကိုပြန်ပြီးတော့တွေးကြည့်မယ်ဆိုလို့ရှိရင်တချို့ဘာသာရပ်တွေမှာဆရာဆရာမတွေကအသင်အပြကောင်းတာတွေရှိပါတယ်တချို့ကြတော့လည်းဘလို့မှသင်ယူလို့မရတော့အောင်အသင်အပြညံ့တာတွေလည်းတွေ့ခဲ့ရပါတယ်အဲဒုတိယအချက်ကတော့အသင်အပြကောင်းပြီမဲ့လို့ဂုံတူးမှတ်ရလောက်အောင်
ဆိုလိုတာကအမှတ်ပေးစီးမြင့်တဲ့ကိုက်ညီလောက်အောင်မတင်ပြနိုင်တဲ့ဆရာဆရာမတွေနဲ့လည်းကြုံတွေ့ခဲ့ရပါတယ်။ဒါကြောင့်ကျူရှင်ဆိုတာကမတော့ပြောင်နိုင်ပါဘူး။အဲဒါပေမဲ့လို့၁၀တန်းကိုအစိုးရစစ်စာမုပ်ဘွဲအနေနဲ့ရပ်စမ်းပြီးတော့အတားမိုင်ဘာသာပြဆရာဆရာမလက်ထဲထဲမယ်ဆိုလို့ရှိရင်ကတော့ကျူရှင်လည်းပြောင်မယ်ပညာရေးလည်းပြတ်သွားမှာပေါ့တဲ့။အဲဘာကြောင့်လဲဆိုတော့မိဘတွ
ဒီလိုမျိုးမိဘတွေကသားသမီးတွေကိုတော်ဝန်ဖြစ်ဖို့အတွက်ပြိုင်ကြရင်းနေပဲဆရာမတွေတိုက်တွေးကားတွေနဲ့ဖြစ်ကုန်မှာအသေးကြပါပဲတဲ့ဒီတော့ကျွန်တော်အနေနဲ့အကြံပေးရမယ်ဆိုရင်တက္ကသိုလ်ဆောင်မွေးဘွဲကိုအစိုးရစစ်ပဲဆက်ပြီးတော့ထားတယ်မှာတဲ့ချက်ဖြေရုံနဲ့မရဘူးတကယ်နားလဲမရအောင်လို့အတွက်ပုံနှိပ်သေးကစာတွေမမေးပဲနဲ့ မမြင်နိုင်တဲ့အန်စင်းစာတွေမေးတင်ပါတယ်တဲ့စာဆိုတာကအကြောင်းအရာတစ်ခုခုဆိုတာကခက်လေလိုက်စားရလေပါပဲဆိုပြီးတော့ဒါသူ့ရဲ့အတွေ့အကြုံနဲ့တကွာလာပြီးတော့အဲဆွေးနွေးထားတဲ့သူကတော့အောင်ဖြိုးပါရှင် ဒီမှာကဏ္ဍရဆူးဆိုတဲ့အကောင်ကြီးလာတာတော့ပညာရေးတိုးတက်ဖို့ကျူရှင်နေပေးရပါမယ်ဒါပြင်ကျောင်းတိုင်းမှာသင်ထောက်ကူပစ္စည်းတွေပြည့်စုံအောင်နိုင်ငံတော်ကထောက်ပံ့ပေးတင်ပါတယ်ကျောင်းပညာရေးတိုးတက်ဖို့စာရုပ်တွေလက်တွေ့သင်ကြားပေးနိုင်စေချင်ပါတယ်မြန်မာနိုင်ငံကကျောင်းအများစုဟာအားကစားချိန်မှာတော့စာပဲတင်ပါတယ်ဒါကလည်းမြန်မာနိုင်ငံမတိုးတက်တဲ့အကြောင်းရင်းတစ်ခုပါပဲဆိုတော့ဒါကျ
ni pida la pida su ni thara shi ba ti de she tu ga ro ko maung tu ne ma ti da yi mingla ba de hoke mingla ba khmyar hoke mingla ba shin chano le chang sia ba chu shin so ra long wa ma shi ten na ba chang ne chu shin so ra yan bet lo the ma de tacho so lo shin chang ko pyet tin shong cha cha de chang ko ba so mu chauk kai la cha ba de mi ba ri ne chang da ri chang sia ri ko a tin te cha da chu shin ri chang lo the ma de da chang chu shin ne ko chat mat ten ma de lo သက်ဆိုင်ရာသိစေဖို့အတွက်ပြောပြပေးပါဆိုပြီးတော့ចောင်းဆရာတအူးဖြစ်တဲ့ကိုနိုင်ရလာပြီးတော့ဆွေးနွေးထားပါတယ်ရှင့်အထွန်းမင်းနိုင်ဆိုတဲ့အကောင့်ကတော့မင်္ဂလာပါကိုမောင်တို့နဲ့မှတ်တည်တာတဲ့ဟုတ်ကဲ့မင်္ဂလာပါចောင်းပညာကြီးចောင်းပြပညာကြီးနှင့်ကျူရှင်ပညာကြီးဆိုပြီးအပိုင်း၃ပိုင်းခွဲကြည့်စီကြပါတယ်ခင်ဗျာတဲ့ကျွန်တော်တို့ငယ်ငယ်ကဆိုရင်ចောင်းကဆရာဆရာမတွေကစာသင်
siapa siapa tu ni ingu cang sembilan lama ibu bejau naga musu mawarai. Jenaruh ya pinya ibu adilu petang ni apa? Mujur mula pin, temin cuy mungcuy dari lor siapa dia kemia? Dah cang pinya ibu kaje mawarai kemia. Seneke pinya ibu maro cang siapa siapa tu pin, apa maju sini mula tu pin ni? Cang ni mah sahaja jamu garo, aman dek. Xiaojia ni le sura nian bei nai ma hou ba wu. Ding jia yi ma ro, se ding jia yi ma yo, se san yi ma yo, kuo jia mu li xin li ba le kemia. Da wu zhang bin ba bin ya yi lu yu sa ba me, ji zu ba, gong bang lu ne ma di da. Okay, demam life sini ni dia tema, ini tidak akan wanita labi lo sini tawarai sih, tu garo. Engah amiri lontar lontar ni yaro, keliru pihon macam ni nale, pame tema deh. Okay sih, demam ni u akan wanita labi lo sini tawarai sih, tu garo. Menglaba mati dah ne kumang tu kamyar deh, cuci engah lontar macam ni ne jawa lupa biasa deh. Cuci engah siari tekhari, lisan muri cewiti, coba tuara aman mabe deh. Lasa malau daru. Cang nam ya lah, lu surat jatuh nari je, pobi lo ye cira tak khusi barai, tak garo. Cang sen nak kuni tegap jadi dua le, jenayi ninja muka, jenayi ninja muka cuci sura pola lawa. Tapi melu, cang eri le mati cido mi barai kurangga, tasi jenlo lo cuci tarari le sini barai. Cuci si de, tuh cang melu cang nari bo meni mian muka le cipo sini barai. Cuci mata naik naik jangan hari esok na jatuh si naik mana, dah jumpa naik me, soino cuci mesir dahaga bukan me lu suni luar esok video ni uga labi dah suni tabar esok. Okay, bah di mana sampai suri kau apa no? Okay, so cuci surah le, jang siapa siapa mari agri lesa ya, cepat ku pilih barai le. Ni mabih mana le, mujur siapa sih, si dek tu jangan hari ti, cuci surah
ရှိနေပါပြီကျူရှင်တင်ခွင့်မရှိတော့ဂုံတိတ်ခါရှိကြောင်းနေဆိုလို့မြန်မာပြည်မှာနိုင်ငံညာဘာသာတင်တက်ကတူရန်ကုန်နဲ့စကိုင်းရွာတိကြီးကပြည်တော်စုတိုင်းသားများလူမျိုးများဖွံ့ဖြိုးရေးတက်ကတူရဲ့လိုအဲ့ဒီနှစ်ခုပဲကြားဘူးပါတယ်ခင်ဗျာညာစုဆွေးနေနေတာကတော့ကျူရှင်ဆိုတာမရှိတဲ့ဟုဆိုတာပေါ့နော်ဘယ်လိုမျိုးနဲ့လာဆွေးနေထားပါတယ်ရှင်ဒါပေမဲ့လို့ဓမ္မထူးထူးခြားခြားလေးသူရဆန်က
ပြင်ပကတင်ကြားမှုပိုကောင်းနေတာတွေရှိနေပါတယ်တဲ့တချို့ဆိုလို့ရှိရင်ပြင်ပကတင်ကြားနေတဲ့ဆရာတွေစီကနေပြီးတော့တင်ကြားနီးတွေပြန်ပြီးတော့တောင်အတူယူနေတာကိုတွေ့ရပါတယ်တဲ့ပညာရေးဌာနမှာဆရာဆရာမတွေအားလုံးចောင်းတွေအားလုံးမှာတင်ထောက်ကူဝအစတင်ကြားမှုစနစ်တွေကအစပြည့်စုံယုံကြည်ရတဲ့အချိန်မှာကျူရှင်ကသူ့ဘာသူပြောက်သွားပါလိမ့်မယ်ဆိုပြီးတော့ သူ့ဘာသူပြောက်သွားပါလိမ့်မယ်ဆိုပြီးတော့သူရဆန်ကလာပြီးတော့ဆွေးနွေးထားပါတယ်ရှင်ကျွန်တော်ဒီမှာတော့အိုင်လဲဆိုတဲ့အကောင့်ပါနော်ဟုတ်ကဲ့ရှင်ယူချင်မရှိတဲ့ဦးပဲသူကဆွေးနွေးပါဟုတ်ကဲ့ဒီနေ့ကမရှိတဲ့နယ်လူတွေပို့များနေတယ်ပေါ့နော်ဟုတ်ကဲ့ရှင်အဲ့ဒီယူချင်မတက်နိုင်လို့ចောင်းထွက်လိုက်ရတဲ့ကလေးတွေမြင်စိတ်မကောင်းသလိုနှမျောမိပါတယ်လူများပြောလို့ရှိတာကចောင်းမနေရတဲ
ဒါဒီမှာတော်ခန့်အောင်ကနေပြီးတော့လာပြီးတော့ဆွေးနွေးထားပါတယ်ရှင်မင်္ဂလာပါကိုမောင်တူနဲ့မသိတာကြီးတဲ့ဟုတ်ကဲ့မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဟုတ်ကဲ့ရှင်ကျွန်တော်ကတော့2013ခေတ်ကဝင်ရောက်ခဲ့တဲ့လက်ရှိပညာရေးလောကရဲ့အောက်ခြေဝန်ထမ်းတစ်ယောက်ပါတဲ့ကျွန်တော်တို့အောက်ခြေတွေဘွဲရလို့ရှိရင်မဆာယမူလာတန်းစာပေးစာယူဆရာအတက်တယ်ပေါ့နော်ဒီဟာတက်ရမယ်လို့ခေါ်စာမှာပါပါတယ်တဲ့ဒါပေမဲ့လို့ခုတော့ပညာရေးဝန်ကြီးကကျွန်တော်တို့ကိုမူပြရဖို့အတွက်ကိုလုပ်ငန်းခွင်အကျိုးမူလာတန်းဆရာအတက်တင်အတက်ပညာသင်တန်းဝင်ဖြေရမယ်လို့ဆိုလာပါတယ်တဲ့ဒါကိုအောင်မှပဲဒါမူပြဖြစ်မှာပါတဲ့တချို့လူတွေတဲ့မဆာယတက်ပြီးတော့ဆရာဖြစ်သွားကြတာတွေရှိပါတယ်တဲ့ဒီရှေ့ရလူတွေပေါ့လေအခုကျွန်တော်တို့အချိန်ကြတော့မှပဲအခုလိုမူပြောင်းသွားပါတယ်တဲ့ကျွန်တော်တို့မှမူပြဖြစ်ရမယ်ဆိုတဲ့မျှော်လင့်ချက်နဲ့အောက်ခြေဘဝမှာကြာရာတာဝန်ထမ်းဆောင်ခဲ့ပါတယ်ခုဘွဲရတော့မူပြဆိုတဲ့မျှော်လင့်ချက်ကမှေးမိန်နေတဲ့အတွက်ကြောင့်မလို့အားလုံးသောအောက်ခြေတွေစိတ်တော့ကရောက်နေရပါတယ်တဲ့အောက်ခြေဒီအတွက်ကိုလည်းပညာရေးဝန်ကြီးဌာနအနေနဲ့ပြန်ပြီးတော့စဉ်းစားပေးစီလိုပါတယ်တဲ့အဲဒီမှာနောက်တစ်ခုသူဆွေးနွေးထားတာကတော့အတိုင်းအမိခံပုံကူကအမျိုးသားကျောင်းဆရာတွေလောက်ကြဖို့အတွက်တိုက်တွန်းထားပါတယ်တဲ့အခုအောက်ခြေကပြောင်းလဲနေတဲ့မူကြောင့်ထွက်တဲ့သူတွေလည်းထွက်ကုန်ကြပါပြီတဲ့ဒီအောက်ခြေကနေပြီးတော့ဒီထွက်တဲ့သူအများစုဟာယောက်ျားလေးတွေများနေပါတယ်တဲ့ဒီတော့ကျွန်တော်တို့တွေဟာအမျိုးသားကျောင်းဆရာတွေရဲ့ရင်းမြစ်တစ်ခုမဟုတ်ပါလားတဲ့အခုတော့ထွက်တဲ့သူတွေများကုန်ပါပြီတဲ့ဒီကိစ္စကိုဝင်ကြီးအနေနဲ့အောက်ခြေတွေကိုတက်ညာတနာပြီးတော့အကောင်းဆုံးစဉ်းစားပေးစီလိုပါတယ်ဆိုတာကိုဖတ်ကြားပေးရင်းနဲ့ဒီနေ့မှဒီကျူရှင်တဲ့ပညာရေးအကြောင်းဆွေးနွေးတာလေးကိုဒီမှာပဲညံ့နာမယ်ပေါ့နော်ဒီနေ့အစီအစဉ်မှာတရားနဲ့အတူကျွန်တော်မောင်တူတို့ကပါဝင်ပြီးတော့ဖတ်ကြားပေးခဲ့တာပါခင်ဗျာဟုတ်ကဲ့ရှင်အားလုံးကိုကျေးဇူးအထူးတင်ပါတယ်ရှင်